Nata! A sin la da boya, nina pioma, mo, palima hama shome, payim matanga bone. Me? Kaya ni nabiria le balule pa, palima hama shome, payim matanga bozo, nga matale biadi, nga bole biadi, menu abu diwa. Ala, nikisa! Akisa, akisa! Elin, ngakisa! นี่ပြောတာนี่စဉ်းစားကြည့်အောင်ดิงาเตยပြီးတာတော့ငါပေါ်ပြီးရသေးတယ်လို့ကွာအေးဒါတော့လည်းချောချောပေါ်ပြောထားသေးတာဟမ်ငါဒီတက်အများကြီးပြောလို့ရသေးတယ်ဟမ်မာခုတော့မသိငယ်เนี่ยပေါ့ဆောင်နန်းနေပြီငါထက်ပြောဒီတက်ဆိုးမှာသူအစင်းလားသဘောရငင်းနာပြောမှာမဟုတ်ပလင်မဟာမှာရှောမယ်ဘယင်းမတန်ငါပေါ်နဲ့အင်းအမြင်တဏီကောင်းသေးဖို့ဒီဘက်ကဝင်ကြီးတောင်းလို့ဟာ ဘာလို့ကဝင်ကြီးတောင်းနေကြတော့ဝင်ကြီးတောင်းတယ်အဲ့ဒါငါကိစ္စအဲ့ဒါငါကိစ္စနင်ကိစ္စနင်ကိစ္စနင်ငါကိစ္စပြောတော့ကနေဘယင်မတာငါဘောလို့ပြောပြောနင်ကိစ္စပြောတော့မှနေကဘာလဲအစင်တနည်းကောင်းမှုဝင်ကြီးတောင်းဆိုတော့အဲ့ဒါငါကိစ္စလို့အဲ့လေဘာလို့အဲ့ဝင်ကြီးတောင်းစွာဘာလို့အော်တောင်းတော့မသိဘူးလားဝင်ကြီးတောင်းတာဘာလို့တောင်းတာအော်မင်းသာတောင်းလေအနုပညာလန့်ထန်တဲ့နင့်ကိုတော်လန်နေတဲ
ပြည်သူချစ်တဲ့အမှုပညာရှင်စုလည်းရထားသေးတာ။ဟမ်အဲ့တော့မရှိပြောပြမယ်။နင်းအဒီဒေါင်းတော်မသိဘူးနင်းသိတာဗားတယ်သိတာခန့်စီသူလိုဟွာတို့လောက်ပဲသိတာဟာ။ခန့်စီသူကငါ့ကိုစကားတွေရိုက်ပြီးတာ ਉਹ ။အေးစကားတွေရိုက်ပြီးမလို့နဲ့အဲ့ဒေါင်းကဟောဒီကညမာလေးတွေရောမမတွေရောအသေးဆွဲတဲ့နောင်တစ်ချိန်မှာကျမတို့ရဲ့အနာကသရိုးသားလောင်းလေးဆိုတော့ခေါ်ဝေါ်ပြောဆိုခံရတာ။အော်အဲ့ဒီဒေါင်းကဟုတ်တယ်အဲ့ဒါအေးထားလိုက်ပါတော့အဲ့ဒီဘက်ကဝင်းကြီးတောင်းဆိုတော့နေရအဲ့ဒီဒေါင်းနဲ့ကဘယ်နေရာမှာသွားကြည့်လား။ညလုံးမပါဘူးလား။တခြားကြီးအကုန်တူတယ်။ပေးတဲ့တည်းကလည်းအောက်ကရေးတာကိုမန်လေးကလည်းရေးပြီးတာမညာကိုဒေါင်းနဲ့တူလိုက်တာကိုဒေါင်းနဲ့ဆင်လိုက်တာဆိုပြီးတော့မယုံကြည့်နေနေခဏနေကြည့်နေကုန်းမှန်နဲ့မှာဝင်ဖတ်ကြည့်နောက်တော့ရေးလိုက်မယ်အသေးလေးပါပေးလိုက်ပြီနင့်ဝင်ကြီးတောင်းလို့ရေးဦးမယ်ဟုတ်တယ်ဟောအေးပါကွာတခါမှမမြင်ဘူးငါနင့်ကိုဝင်ကြီးတောင်းလို့ပြောတာအေးမမြင်မွင့်ကြည့်လိုက်နောက်ကုန်းမှန်မှာမြင်ရလိုက်ဗါလေပြောပြီနင့်ကအဲ့ဗါလေအစင်လာကောင်းမလဲအဲ့ဗါလေအစင်တတိကောင်းမဲ့ဝင်ကြီးတောင်းဆိုငါလည်းမင်းသားလည်းအော်အေးဟုတ်သားပဲနင်လည်းဟိုဟာနဲ့တူတယ်ဘသူနဲ့လဲဖိုးတခက်ဖိုးဟာဘာလို့ဖိုးတခက်ကောင်းဟမ်နင့်ကဖိုးတခက်နဲ့တူတယ်အော်ဟမ်ယောက်ျားပန်းဆုံးနဲ့ဟမ်အမအမတေချာကြည့်တော့တို့ဘယ်ရအဲဘီလူကဘီလူကအမရပြီရပြီအဲဝင်ကြီးဗါလဲအစင်တနည်းကောင်းမဲ့ဝင်ကြီးတောင်းလက်အစင်တနည်းကောင်းမဲ့ဝင်ကြီးတောင်းလို့မပြက်ညင်ညာရဲစရာတွေပြောမှာမဟုတ်ဟမ်ထွက်စီเงี้ยเฮ้ยเอ้สะดุดียาเล่มเนี่ยอัฐดียาชิมเนี่ยดัตตดียาเซมเนี่ยมาชื่อจ้ะเลยเอ้ตายตาจีโกมอนบะนี่เอเจมาสิญิงเจมาสิดาวเอเจมาสิญิงเจมาสิเนี่ยดิพิเมตตาดิบะปู่เนาะเนปู่ได้เมตตาอกงชอบตะล้วยดิบะบาวเอเจมาสิโหดานะปูเซมีบาพะยาโหดานะปูเซมีบาพะยาဘုဒ္ဓံံပူဇေမိတဏ္ဍကြီးကိုထောင်ပြီးတော့ဖရာကိုတင်တဏ္ဍနဲ့ပြည့်မလို့မဟုတ်ပါဘူးမေတ္တာပို့တာမေတ္တာပို့တော့တဏ္ဍအောင်ချတာဘုဒ္ဓံပူဇေမိပါဖရာဓမ္မံပူဇေမိပါဖရာသံဃံပူဇေမိပါဖရာအနန္တောအနန္တ၄ပါးထိမ်မှထားလို့၅ပါး၅ပါးတပါးငါဟိုတလို့ကကားပေါ်မှာပြစ်လိုက်ပြီလို့အနန္တောအနန္တ၅ပါးထိမ်မှထားလို့ဟုတ်ကြပါလေတိုင်းမီကြီးအေးချမ်းပါစေငင်းချမ်းပါစေကွယ်လို့နော်ဟောတိုင်းမီအေးချမ်းပါငင်းချမ်းပါစေတာကဆရာမိပါအနန္တောနန္ဒာ၅ပါးကတော့ရတယ်မင်းကြီးအေးအနန္တောနန္ဒာ၅ပါးထဲမှာနေဟိုဆရာတော်ပါထက်ကတော့ဟဲ့လေဟမ်ဘယ်ဆရာတော်ငါကတော့အောင်ပါတော့ဘယ်ဆရာတော်ရှိတော့ပေါက်ကရုံးပေါက်ကရုံးကိုတော့ဘာဖြစ်လို့ငါသူ့ကတော့အောင်ဟာကတော့အောင်မဲ့ तू ကပြူစောထီတွေနဲ့ဟမ်ပြည်သူစစ်တွေမွေးထုတ်ပေးနေတာတနက်ကင်ပြီးတော့အဲ့ဒါနဲ့အရေးကြီးဆုံးလူနဲ့ကျေးဇူးအများကြီးရှိတယ်ဟိုဟိုတလောကလည်းမန္တလေးချွေတိုင်တပြားတိုက်တုံးကလည်း तू ကအဲဖမ်းမိတာလားကတော့ပါလေဖျားပောက်ကိုတော့ကတော့နင်းမိတယ်ငါကတော့ပါပါမကတော့နိုင်ဘူးအဲ့ဒါငါသမဲလေးဟဲ့မင်းကြီးဟဲ့အဲတိုင်းပြည်မှာအေးချမ်းသာယာဝါပြောရလားစီဗန်သာယာရလားမင်းကြီးမှန်ပါဖျားဘယင်ထီးပြားရေးတိုင်းပြည်အုပ်ချုပ်မင်းလုံးတဲ့နေမှာစပြီးတိုင်းသူပြည်သားလူအများဟုတ်
မိဘရေဘစေဘဒုက္ခတွေကြုံတွေ့နေရကြောင်းပါဖေ။အော်မိကြီးရဲ့ဒါကခက်တာခဏအခိုက်တန်ပါ။သောဗုဒ္ဓမြတ်စွာဘုရားဟောထုတ်ခါထားတဲ့လောဘုတ်တရားတရားတွေပါ။အဲကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်။မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်မိကြီးရဲ့။မှန်ပါဖေ။အရင်ထီးပြားကြီးပြောသလိုကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်ဆိုသလိုအခုကောင်းတာတွေလုပ်တော့ဟမ်တော်လန်ပြည်သူအားလုံးကတလိုင်းမိတလိုင်းမိတလိုင်းမိတိမ့်လာခဲ့တာမြို့တယ်ဆိုရင်သူတို့ကောင်းတာလုပ်လို့ကောင်းကျိုးတွေခံစားနေရပါပြီခင်ဗျာ။မဟုတ်နေဒီအဲ့တော်လန်ပြည်သူတို့ PDF တို့ KIA တို့ AA တို့မပိုင်နေစကားမပြောတတ်ဘူးလား။မပြောတတ်ဘူးမပြောတတ်ဘူးကျောက်ကအမှန်တရားပကကျောက်ကအမှန်တရားပကကျောက်ကအမှန်တရားပကငါ့ကိုမဆွဲနဲ့တာငါ့ကိုမဆွဲနဲ့တာဟမ်ကျောက်ကအမှန်တရားပြောတာဒီမှာမင်းကောင်းတာလို့မကောင်းတာဖြစ်ပဲမင်းကောင်းတာလို့ကောင်းတာဖြစ်လို့သူတို့ကောင်းကျိုးတွေခံစားနေပြည်သူလူထုတွေလည်းပျော်ရွှင်နေရတယ်အဲအခုမကောင်းတာတွေလှုပ်မကောင်းမှုတွေများလို့ဒုက္ခရောက်ပြီးတော့ဒီဂိမ်းဆိုင်တော့ကြိုးစင်လာတက်နေတဲ့လူကတော့ကျွန်တော်မျိုးကိုယ်တိုင်မျက်မြင်မျက်မြင်တွေ့ဘူးပါလေဖေဟာမျက်မြင်တွေ့ဘူးပါလေဖေဟာအော်မကောင်းတာမကောင်းတာလို့မကောင်းတာဖြစ်ပြီးတော့ကြိုးစင်သွားမယ်လို့မင်းမြင်ဘူးလေမြင်ဘူးပါဖေဟာငါလည်းပြောပြအောင်ဘသူတို့ဘယ်သူလုံးငါလည်းတည်ကြည့်လို့ကျွန်တော်မျိုးမြင်ဘူးပါလေခင်ဗျာကျွန်တော်မျိုးမြင်ဘူးပါလေခင်ဗျာဘယ်မှာမြင်ဘူးလားတော့ငါလည်းပြအောင်လို့ကျွန်တော်မျိုးတော့မင်းကြီးပြောလိုက်ရင်တော့မင်းကြီးနဲ့ပြောပါရပါလေမကောင်းတာမင်းကြီးမကြားချင်တော့မူပါနဲ့ခင်ဗျာမကြားချင်တော့မူပါနဲ့တော့တော့မကောင်းတာလို့မကောင်းတာဖြစ်နေတာဘယ်သူလုံးလို့ငါပြအောင်အေးမကောင်းတာလို့မကောင်းတာဖြစ်နေတာမင်းဟဲ့ဘယ်သူလုံးဟဲ့ဟုတ်မင်းမင်းကြီးကိုမပြောပြအောင်ပါဘူးခင်ဗျာမပြောပြအောင်ပြောပါအာမနာပါနဲ့အမှန်တရားပြောတာပဲပြောစမ်းပါပြောမှန်ပါဗျာအရှင်ထီးဝိယကြီးကပြောဆုံးမှတော့ကျွန်တော်မျိုးပြောရတော့မှာမဖြစ်ရတာဘာတူလဲလို့ပြောဘာတူလဲဆိုရင်တော့အခုဆိုရင်ပြည်သူလူထုဒုက္ခပေးလို့မကောင်းတာလုပ်လို့မကောင်းတာဖြစ်နေတာအဲ့ဒီကောင်ပဲကောင်းလို့အဲ့ဒီကောင်ပဲကောင်းလို့မှန်ပါဗျာဆက်ခုနှစ်ခွင်းအလင်းမရတော့လို့မျက်လုံးကလည်းမှွေးတယ်လို့ဘာမှအတိညာမရှိတဲ့ချီအောင်နှောင်းနဲ့အဲခေါင်းပေါ်မှာလည်းဖြည်းဖြည်းဝိုင်းဆောင်းထားပါတယ်ခင်ဗျာဘသူလုံးလို့ဟမ်ဘသူလုံးဘသူလုံးဆိုတာကျွန်တော်မျိုးပြောပြပါမယ်ခင်ဗျာပြောလို့မကောင်းတာလို့ဘလောက်ပဲဝက်စားစားဘလောက်တောက်ပြောင်းတဲ့ဝက်စားဝက်စားဝက်စားခိုးလောက်တော့မတောက်ပြောင်းတဲ့လူမျိုးပါခင်ဗျာအဲ့ဒီခေါင်းဘသူလုံးလို့အဲ့ဒီခေါင်းဘသူလဲဆိုတာတော့ပြောအဲကျွန်တော်မျိုးကြီးကျွန်တော်မျိုးကြီးပြောလိုက်ချက်ပါလုပ်ပါစူကြဘူးခါဖြစ်နေပါပြီဖေဟာစူကြဘူးခါဖြစ်နေပါပြီကျွန်တော်ဘဝဘာဖြစ်တယ်ပြောရင်စူကြအဲကျွန်တော်မျိုးဘဝစူကြဘူးခါဖြစ်နေပါပြီအေးအဲ့ဒါပြောတာမင်းကြီးရဲ့အကြောက်တရားနဲ့အကြောက်တရားနဲ့နေရတယ်လူဆိုတာနော်မင်းကံကိုယုံပြီးတော့စူးပုံမနေနဲ့နော်မင်းကြီးကံကိုယုံပြီးတော့စူးပုံမနေနဲ့ပြောရရင်ပြောကြည့်လိုက်ကြာတနာမှာနွားချမ်းသာမှာပါဗျာကြာတနာမှာနွားချမ်းသာမှာပါတော်ဆိုလဲရှိရှိလေးပဲလေជីဘုံယူတယ်မှာဘုံជីယူတယ်မှာဗောမင်းယူတယောက်နေလေလေးစားအောင်နေလေနှစ်ယောက်တည်းရှိတာဟုတ်ပြောစမ်းအေးခွင်းလဲခုံလို့တော့ဖုံမထပါဘူးဗျာခွင်းလဲခုံလို့တော့ဖုံမထပါဘူးဗျာဟောငါဆိုလဲခေါ်လဲခွင်းခေါင်တိုင်းတောင်မရွေ့ဘူးခွင်းခေါင်တိုင်းတောင်မရွေ့ဘူးချစ်စားကရှေးမုံစားတိုးစေပါလေဗျာအေးချင်းချင်းရတော့မင်းဒီချိန်ကတော့ချစ်တုံးမုံစကားပြောထားမယ်မကြီးချစ်တုံးကမုံစကားပြောထားမယ်ဟောမာဆရာမှန်လဲအလံဆိုင်ဆရာမလို့ပါဘူးဆရာမှန်အလံဆိုင်ဆရာမလို့ပါဘူးဆရာလုံရင်ယူတက်တယ်နော်မင်းကြီးဆရာလုံရင်ယူတက်တယ်စေထုံမှန်နွားစိတ်ပေါက်တဲ့စေမစွမ်းတာတရေချမ်းမသိမယ်မင်းစေမစွမ်းတာတရေချမ်းမသိမယ်စကားများရင်လည်းအမှားပါတယ်နော်စကားများရင်အမှားပါတယ်စကားလုံရင်ကြုံဖြစ်တတ်တယ်စကားလုံရင်လည်းကြုံဖြစ်တတ်တယ်လာတာလောက်တော့ငှက်တိုင်းလာပါတယ်ဗျာ။ဟုတ်ဟုတ်တော့ကြားရှိမှပေါက်ရလဲတော့မယ်။ကြားရှိမှပေါက်ရလဲတော့မယ်။ကြားရှိမှပေါက်ရလဲအောင်လဲဆက်ပြောတဲ့ကောင်ခွေးသား။အာရ။ဆက်ပြောတဲ့ကောင်ခွေးသားဆိုတဲ့စကားပုံမရှိဘူးနော်။မရှိဘူးလို့ပြောတဲ့ကောင်ခွေးသား။အမလေးလို့ ਆਉਣਾ ကောင်ခွေးသား။ဟောအဲ့ဒီစကားပုံကတော့ကြားဘူးအမလေးလို့အော်လို့ခွေးသားဆိုတဲ့စကားပုံကမကြားဘူး။ရှိတယ်ရှိတယ်ဘာဘာကြည့်တာလဲပြောတာတခါမှကြားဘူးကမင်းမာတော့မရှိဘူးအင်္ဂါဂျုံမှာရှိတယ်ဒါလူတွေပဲနားလဲတာခွေးတွေကနားမလဲဘူးအဲ့ဇကပုံရှိတယ်အင်္ဂါဂျုံမှာဆက်ပြောတဲ့ကောင်ခွေးသားမသိရပြောတော့ဘူးမပြောတော့ဘူးမင်းကြီး
င်္ဂါအင်္ဂါဂျိုးပုံမှာရှိတာဟုတ်လားမှန်ပါဗျာအေးထားလိုက်တော့ထားလိုက်တော့ဆက်ပြောတယ်ကောရမပြောတော့ဘူးလို့မပြောတော့ကလုံးထွက်လိုက်ပြီနော်ဟုတ်မဆွဲနဲ့သာဩဟောဟဲ့တိုင်းပြည်မှာအချိန်နေဗာများထူးထူးခြားခြားရှိတယ်ဒီနေ့တိုင်းရဲ့ပြည်ရဲ့သတင်းတွေကိုတန်တော်ဦးတင်ရမဆိုဘဝင်ကဇေယူပေါက်တယ်လို့ဘာလို့မလာနဲ့နော်ဘဝင်ကဇေယူပေါက်တယ်လို့ဘာလို့မလာနဲ့နော်မှန်ပါဗျာမလာပါဘူးခင်ဗျာရန်ကုန်တိုင်းတကုံမြို့အစ်မြောက်ပိုင်း42ရာကွက်မှာအုတ်ချုပ်ရေမှုရုံးလက်ပြဘုံနဲ့အပြစ်ခံရပါတယ်ခင်ဗျာရန်ကုန်တိုင်းတကုံမြို့အစ်မြောက်ပိုင်းမှာခင်ဗျာဟာဟိုတနေ့ရလဲဗာလဲအုတ်ချုပ်ရေမှုတစ်ယောက်နဲ့ရိုင်မှုတစ်ယောက်နဲ့ကြွားပါဘူးဝိုင်းလေကွာမှန်ပါဗျာကောင်နေလဲဟာဒီနေ့လဲအုတ်ချုပ်ရေမှုရုံးလက်ပြဘုံပြစ်ပြန်ပြီဟဲ့လားဟုတ်တယ်ပြစ်တယ်ဒီရန်ကုန်မြို့လိုနေရာမှာဒီအချိန်ဒီကာလမှာဒီလက်ပြဘုံတွေလာပြီးအုတ်ကြီးတွေကိုရှော့တာအဲ့ဒါကြီးမဖြစ်စေနဲ့မင်းတို့ဂယုဆိုင်ပါကွာဂယုဆိုင်လို့မရဘူးဟိုကတားဆော်တာနင်းအောင်ကန်ကောင်းလို့ဟိုကလွှဲမှာအကုန်ပြစ်မှာအော်ဒီအုတ်ချုပ်ရေးမှုတွေကငါအားကိုးရတဲ့ကောင်လေးပေါ်တာဆွဲဆိုလဲဆွဲပေးတယ်ပတ်ဆံရှာပေးဆိုလဲရှာပေးတဲ့ကောင်လေးဒီကောင်လေးတော့မထိခိုက်အောင်ကူညီပေးပါမင်းကြီးရေကူညီပေးလို့မရဘူးအဲ့ကောင်လေးလုံနေလို့ဟိုကအဲ့ကောင်လေးကိုထိထိရောက်အောင်လာလောက်တာဒီထက်ဆိုလို့ရှိရင်လက်ဟာဒါနော်အုတ်ချုပ်ရေးမှုရုံးတယ်မှာမလို့အုတ်ချုပ်ရေးမှုတွေပဲထိတာဒါလူသားချင်းစာနာလို့သူတို့အိမ်ထဲတိသွားဝင်ပြည့်အကုန်သေးဟောမှာ။အော်ဒုဘကကြတော့ဟိုတယောက်ကအပြစ်ကျူးလို့လို့ရှိရင်နောက်ကမိသားစုဘာဒုက္ခပဲမိသားစုဘာတက်ပြတ်လုတ်တယ်။အဲဟိုဘက်ကအုတ်ချုပ်ရင်မှုဆိုလို့ရှိရင်အုတ်ချုပ်ရင်မှုပဲ၆လန်တာလို့ဘာလို့ပြစ်ခတ်တာလို့ဘာပဲလုတ်တယ်အဲ့လိုပေါ့။မှန်ပါဗျာ။ဒီကွာသွားချီးကျူးနေသေးတယ်ဒါပေမဲ့အဲ့ဒီအုတ်ချုပ်ရင်မှုတွေအားကိုးရတော့ကွာနောက်မဖြစ်စေနဲ့။အဲအလားတူသွားပဲပြင်ဦးလွင်မှာအသက်ကြီးပန်းလူကြီးတွေကိုကြေးရွာလိုက်စုပြီးတော့တအုပ်စုကို10ရောက်ထုတ်ပေးရမှာဆိုပြီးတော့ဟုတ်တယ်လေအဲ့ဒါအုပ်စု55အုပ်စုလူ950ငါချထိုင်းရတာလေအုပ်ကြီးတွေမှန်ပါဗျာအဲ့ဒါရပြီလားအဲ့ဒါတွေကိုအခုစစ်တန်တန်းပေးထားပါတယ်ခင်ဗျာဩအသက်ကြီးရွယ်ဦးတွေအသက်ကြီးပိုင်းတွေကိုစစ်တန်တန်းပေးထားတယ်ခင်ဗျာဘယ်လောက်950ပါအေးဒီလိုပါမင်းကြီးရေသူတို့ကလို့သူတို့အိမ်မှာနေလို့ရှိရင်ဒီအသက်ကြီးပိုင်းလူကြီးတွေဆိုတာပြင်းနေကြပါဗော950တနေရာထဲမှာစွစွဝေးထားလိုက်တော့ပြောစရာမကောင်းသွားဘူးလားအင်းလင်းပြောစရာကောင်းမှာလားဟမ်အဲ့ဒီအသက်ကြီးပိုင်းတွေကိုအဲ့စစ်တင်နေသွားပြီတော့သူတို့ကစစ်ရောက်တိုက်ကြမှာသူမှသူတော့အသက်ကြီးလို့တော့ဘာဖြစ်မှမသိတဲ့ဟာဩမင်းလည်းယူနီဖောင်းလိုက်ပေးမယ်ကွာလကလည်းတလနှစ်သိန်းပေးမယ်ကွာဟိုမစိုးပါဘူးသူတို့အိမ်မှာနေလို့ရှိရင်ဘာဆောက်လို့မှရှိတာမှမဟုတ်တာမင်းကြီးကလည်းဟာပြည်သူလူထုတက်ကြီးရွယ်အိုးတွေကိုဘာဆောက်လို့မှမရှိဘူးနေမလို့ပြောရတယ်ဟမ်အခုလေအဲ့လူတွေ950လုံးဖုံးနေသိအိမ်နဲ့အဆက်အသွယ်မလုပ်ခိုင်းမဲ့အကုန်လုံးစစ်တပ်ထဲမှာပဲထားတာ။အော်သူတို့ကမင်းဒီပြည်ဦးလေးမှာနေကြတာလေကွာ။ကို့ဟိုဒီကို့နေရာကို့ဒေသမှာပဲနေရတာလေ။အိမ်နဲ့ဘာဆက်အသွယ်လုပ်စရာလိုလဲ။ဒီဖုံးနေသိထားတယ်ဆိုတာတရားမဟုတ်ပါဘူးကြီးရဲ့။ဖုံးနေပါလေဆက်မဲ့အင်တာနက်တွေပါကြီးကြည့်မယ်ဆိုသူတို့ဘေးကုန်ပါစို့လို့။အော်တော်တော်ကောင်းတဲ့အကျံတော်တော်ကောင်းတဲ့အကျံဟမ်ဘယ်နဲ့ဗျာမင်းအဲ့လိုအိမ်ထဲဆက်သွယ်လုပ်ပြီးတော့ဟိုငါတို့တက်မတော်ကြီးကမကောင်းပါဘူးငါတို့တက်မတော်ကတရင်တွေကိုသူတို့အနိုင်ကျင့်တာတွေကိုတရင်တွေပေးလို့ရှိရင်ဘယ်လိုလုပ်မလဲမင်းတက်မတော်ပဲထိခိုက်နေတာလားဘာလို့ဘုန်းကြီးတိန်းတာလားအော်အဲ့ဒါကြောင့်တိန်းတာလားဟုတ်တယ်တိန်းတိန်းနေဟေးဟိုတော်လန်အင်အားစုကတော့အဲ့လိုမဟုတ်ဘူးအော်မင်းကလည်းချီးကျူးအောင်မယ်ဒီကောင်တွေကိုလုပ်ပြန်ပြီအော်မှန်သောတစ္ဆာပြောရအောင်ကြောက်ကပြောမှာပဲကြောက်ကပြောမှာပဲတတ်ရှင်တတ်ဟမ်မြင်းညာဗလတ်တိုက်ကားအဖွဲ့ရအခြေခံစစ်ပညာသင်တဲ့အပတ်စဉ်73ဆင်းတာဟမ်စင်းသွားတာစင်းတော့ဘယ်လောက်ရှိပါလဲ73ရှိပါအပတ်စဉ်73အကုန်လုံးလူငယ်တွေကြီးပဲဟမ်တက်ကြီးရောတယောက်မှမပါဘူးငါ950လို့မဟုတ်ဘူးပေါ့လူငယ်လေးတွေကြီးပဲပေါ့မင်းကြီးလို950တက်ကြီးရောတွေခေါ်ရတာမဟုတ်ဘူးတွေ့သမျှလူတွေချက်ဖမ်းရတာမဟုတ်ဘူးဒါလူငယ်တွေသူစိတ်ဆန္ဒသဘောတရားနဲ့တိုင်းမျိုးကာကွယ်ဆောက်ချုပ်လို့အမှန်တရားပဲရက်တည်မှာဆိုလူငယ်တွေကြီးပဲအဲလူငယ်လေးတွေထက်စားလို့ရှိရင်950ရဲ့အသက်ကိုပေါင်းလိုက်လို့ရှိလို့ရှိရင်အတက်ကထောက်ကြော်တယ်ကွာဘာဖြစ်လဲအေးအဲ့လိုအဲ့လားကြောင့်မို့ပဲမင်းရဲဘော်တွေတယောက်ပြီးတယောက်ကြာနေတာဟမ်အမအလားတူသွားပဲလှဲတန်းဦးထွန်းလင်းခြံလမ်းမှာလဲလူငယ်တယောက်တိုက်ပေါ်ထိတက်ပြီးတော့ပေါ်တာဆွဲသွားပါလေကြဲ့ဩဟိုတိုက်ပေါ်မှာကျွန်တော်သူပြေးနေမှာဆိုလို့ငါအပေါ်ရောက်ခေါ်လိုက်တာအဲ့950တဲ့သူ့ကိုထည့်ပေးထည့်ပြီးမှာပုံနေရတယ်ဘာငါငါတည်းထည့်ပေးရမှာတော့ဟမ်ဟာလူငယ်တွေဘောကမလုံလုံတော့ဘူးခင်ဗျာမလုံလုံတော့ဘူးဩလုံချုံပါတယ်မင်းရတယ်ဟိုမှာပြော်စရာကြီးပါလူ950နဲ့တူတူထားရင်950တယောက်တော့ဖြစ်သွားမှာပါ။950တယောက်ဖြစ်ရမှာလား။ဟမ်။အမအရှိတကုံရောက်ကွမှာလဲလူငယ်တွေကိုအိမ်မော်လေးတက်ဆွဲတာ။ဟမ်ခရမ်းမျိုးอ่ะဆိုလဲအကုန်ပေါ်တာဆွဲခံတာ။စစ်မှုထမ်းမှုဆိုလာခေါ်ရတဲ့ကလေးတွေ။ဘာဖြစ်တော့။အဲ့3ယောက်လဲရှင်းမ်းမှာတိုက်ပွဲကြပြီ။ဟိုတိုင်းပြည်အတွက်မြင့်မြတ်စွာသူတို့ကအသက်ပေးလူသွားတာပါမင်းကြီး။ဩပေးလူတယ်မပြောနဲ့အဲ့ဒါမတရားခေါ်ဟမ်။မင်းကြီးပဲစဉ်းစားကြည့်အဲ့ဒီဖက်နဲ့ချက်ချင်းနှစ်ရက်သုံးရက်ပေါ်တာဆွဲပြီးရှေ့တန်းတန်းလှုပ်
လွတ်တော့တိုက်ပွဲလွတ်တော့သေဝီပေါ့ဟမ်အတွေ့အကြုံမရှိဘာမရှိနဲ့ဟိုက PDF တွေကတကယ်ပွေတာနော်ဟောမင်းကလည်းဟိုပေါ်တာဆွဲပြီးတော့စီရင်ခဏသင်ပေးပြီးတော့ရှေ့တန်းကိုလွတ်တယ်ဆိုပြီးကဲတို့တော်လန်နေတဲ့ဒီ PDF ဆိုတဲ့ကောင်းတရားအောင်မင်းအဲ့ဒီ PDF တရားအောင်မင်း PDF လည်းဘာဖြစ်လဲဘလောက်သင်တန်းတို့ကကြာကြာပေးပြီးတော့ဘလောက်သင်တန်းကြာကြာပေးရမလဲငါတို့တိုက်ပွဲနဲ့တိုက်တာနိုင်တယ်လေဒီကောင်းတွေလည်းခဏလေးပဲစစ်သင်တန်းတက်ရတာလေအေးမတူဘူးဟိုက PDF တွေကဟမ်တနှစ်လောက်သေးသေးချာချာချာထွိနာပြီးတော့မှဟမ်ထွိနာတော့မှတကယ်တိုင်းရင်သားလက်နဲ့ဂိုင်းမှနော်တကယ်ကောင်းတဲ့ဆရာတွေနဲ့ရှယ်တင်ပေးတာပြီးတော့တွေ့တာနေတော့ဟောငါတို့စီမှာလည်းမင်းအဲ့ဒီလိုကြွန်ကြန်ကျင်ကျင်စစ်ပညာကိုတက်တဲ့လူတွေရှိပါတယ်မင်းခက်စီသူတို့ပါလို့မတွေ့ဘူးလားဘိုးကြီးလောက်တာမင်းအရင်အဲ့ဒါဇက်ကားပဲရမယ်အဲ့ဒါဇက်ကားပဲရမယ်အထုံးမင်းရှိမှာတော့ကသေးတယ်လေမင်းတို့မတွေ့ဘူးလားအေးအဲ့ဒါဇက်ကားပဲရမယ်ဟမ်ဘယ်နဲ့အခုမန္တလေးနဲ့အနီးက30ပေးမှလဲဟာ30မြောက်ဟုတ်တယ်လေမန္တလေးနဲ့တော်တော်နီးတယ်လေ30ပေးပါဖြစ်လေကို30ပေးမှတိုက်ဖွဲတွေအပြင်းနာဖြစ်နေတာလက်နက်ကြီးတွေပြင့်နေတာအလုံး60ရှိနေပြီဟာအလုံး60ရှိနေပြီအလုံး60ဆိုတာကြာပြီလားဩဘယ်ကကြာမှာတော့မနားမှာပြင့်နေဒီနေ့မှာဩအခုဆိုရင်အလုံး60မကလောက်တော့ဘူးဟာအခုချိန်လောက်ဆိုရင်တော့လောက်တော့ပြင့်နေလားမသိဘူးလေးရာလားဆက်ငါတို့ပတ်ပြစ်တာအဲ့ဒါငါတို့ပတ်ပြစ်တာအေးလေးနေလဲဆင်းလိုက်တင်းလိုက်နဲ့ဆင်းလိုက်တက်လိုက်နဲ့အဲ့လိုတိုက်ပွဲကြမ်းနေပြီဟာမန္တလေးကနီးကပ်နေပြီနော်မင်းကြီးအဲ့တော့ဆိုတော့ဟိုပြင်းတွေက950ကိုစစ်တင်တယ်မပြေပဲတန်းလှုပ်လိုက်အောင်မှမသိဘူးဘယ်လိုလဲအကုန်သေးအောင်မနော်မင်းကြီးအော်မန္တလေး30ပေးဆိုတာကွာမြို့နဲ့နီးနီးလေးပဲအဲ့ဒီမှာတို့ကလက်နဲ့ကြီးတွေဟိုလေရင်တွေကူပြီးတော့ပြစ်နေရပြီဟုတ်လားကူပြီးပြစ်နေပါလေအော်ဒါဆိုလို့ရှိရင်အချိန်ပြတ်တော်တော်မကောင်းဘူးကွာမဟိုစစ်မီးကမြို့ပေါ်ထိရောက်လာပြီကွာမှန်ပါဗျာမန္တလေးတော့မကြစေနဲ့ကွာမင်းမန္တလေးကြလို့ရှိလို့ရှိရင်ငါတော်တော်သိက္ခာကြမယ်မင်းကြီးရဲ့မပူပါနဲ့ဗျာကြမှာပါဗျာမပူပါနဲ့ကြမှာပါမင်းကွာမင်းကောင်းတာမပြောတတ်ဘူးလားမပြောတတ်ဘူးဗျာမပြောတတ်ဘူးအော်မင်းကလည်းကွာကောင်းတာပြောပါကွာဟဲ့ဟိုငါမနက်ကမုံရွာမင်းတောက်စိတ်ကန်းကနေပြီးတော့မှန်ပါဟိုစစ်သင်္ဘောနဲ့ရိတ်ခါသင်္ဘောတွေပစ္စည်းတင်တဲ့ပုံတွေသင်္ဘောတွေနှစ်ဆက်တစ်စီးလွတ်လိုက်တာအချင်းဒီပါတူးတယ်အချင်းကတော့လောလောဆယ်တော့လမ်းကြောင်းရှင်းပါလေဗျာလမ်းကြောင်းရှင်းဘာမှဖြစ်သေးဘူးဘာမှမဖြစ်ပါဘူးဗျာအေးအေးအဲ့ဆိုအေးဘာမှမဖြစ်သေးဘူးအခုလောလောဆယ်တော့နောက်တော့ဖြစ်သွားမှာပေါ့ဒါပေါ့ဟာရောဟိုနောက်လည်းမဖြစ်တယ်ကွာမင်းကလည်းမနေရပါမင်း KI ကဒုစီမှာဒုစီကစစ်တဲ့ဘောရှစ်စီကိုဖျက်ဆီးပြစ်မယ်လို့ဘာလို့ကျင်ကြက်ထုတ်လာတာနေကွာသူတို့မိထားတဲ့ဟာအေးလေအခု20စီးဆိုတော့အခုတည်းကမမဖြစ်ဘူးလေဟိုကရှစ်စီးတယ်မလို့ဖြစ်သွားတာဩအခုက20စီးအခုမဖြစ်သေးဘူးနောက်တော့ဖြစ်သွားလေဩအခုလည်းမဖြစ်အောင်နောက်လည်းမဖြစ်အောင်ရောငါပစ္စည်းတွေကုန်မယ်ကွာမင်းတို့နည်းနည်းကောက်ွယ်ဆောက်ရှောက်ပေးထားကြပါဦးမပူပါနဲ့ဖေဟာအဲ့တင်းမော်တွေနောက်ကနေပြီးတော့ MIT အောင် MI35 နဲ့လိုက်ဆောက်ရှောက်နေပါလေဖေဟာဩဒီတင်းမော်20ဒီ20နာဆက်လက်စီယို MI ကြာဒီ5နဲ့ live ဆောက်ရှောက်ရဟရင်နဲ့မှန်ပါဗျာ။အော်ငါတို့ဘွားလည်းကွာဒီရေလန်းကျိုးကနေတွားတာတော့မလွတ်မလပ်ဖြစ်ကုန်ပြီဟဲ့လား။မှန်ပါဗျာ။ခတ်ကုန်ပြီကွာငါမှမင်းအဲ့ဒါဆိုတင်းမော့စီလည်းကုန်တယ်လေရင်စီလည်းကုန်တယ်ဒီကြားတဲ့ဒီကောင်ဒီဝိုင်းတော်လိုက်လို့ရှိလို့ရှိရင်လည်းအဲ့ဒီရိတ်ခါတွေလက်နဲ့တွေအကုန်ကုန်တာပဲကွာမဟုတ်သေးပါဘူးကွာ။ကုန်ပါစေ။ဟောနေ့လည်ကုန်ပါစေရပါလား။အရင်တော့ဆိုလို့ရှိရင်တို့ဟိုတို့ဒီတက်မတော်သားတွေဟိုအဲ့လိုခကြီးထွက်တာတို့အဲ့ဒါမြို့တစ်မြို့ဝင်တာတို့ရွာတရာဝင်တာတို့ဆိုရင်ပြည်သူတွေကတောင်းတောင်းဖက်ဖက်ကြိုဆိုကြတယ်တပ်မတော်ကြီးလည်းခြီလာပါပြီအောက်တပ်မတော်ကြီးလည်းခြီလာအဲ့လိုကြိုဆိုကြတာလေကွာအခုဟိုတို့ကြိုဆိုမဲ့လူမရှိတော့ဘူးလားဟာရှိပါတယ်ဖေဟာရှိပါတယ်ဖေဟာစိတ်တော်မညှိုးလိုက်ပါနဲ့ဖေဟာရှိပါတယ်ကြိုဆိုမဲ့လူဘသူတွေကကြိုဆိုတော့မှန်ပါဖေဟာဘသူတွေကြိုဆိုလဲဆိုမွန်ပြည်နယ်နေရာမှာတော့ပြည်သူချစ်တဲ့ရေဘလူအဖွဲကိုပြည်သူတွေကြော်စုံနေပါလေခင်ဗျာ။ဟုတ်တွေ့တယ်။တပြေပန်းနေစပယ်ပန်းနေနဲ့ကျူကြ။လက်ရီရတောင်ပေးလိုက်ပြီ။ဟာနေနေပေးရပါတော့။ဟာရေဘလူအဖွဲကိုပြည်သူတွေကကြော်စုံတယ်။ဒါလည်းကြော်စုံတာပဲလေခင်ဗျာ။ငါတို့အဖွဲငါတို့တက်မတော်ကိုကြတော့ဘယ်သူမှမကြော်စုံဘူးပေါ့။နေတို့အဖွဲကြော်စုံမှလူလည်းမရှိတော့ဘယ်သူမှလည်းပြန်မလာတော့ဘူး။ငါတို့အဖွဲကိုကြော်စုံလို့ရှိရင်လည်းအဲ့ဒီဒုံနေနဲ့ဟိုလက်နဲ့ကြီးတွေနဲ့လက်နဲ့ငယ်တွေနဲ့ကြော်စုံတာမင်းကြီးရဲ့။ခတ်ကုန်ပြီမင်းကြီးရဲ့ခတ်ကုန်ပြီခအောင်လောက်တာဟိုမင်းကြီးအာနာရီပါဝါရီနေရာရီရာတူးရီအချိန်ဝါရီကိုကျုပ်ယူခဲ့တယ်ကောင်ဆိုတော့အခုပြည်သူရဲ့ကျင်းသားတွေစုပြီမင်းကြီးရဲ့ကျင်းသားတွေစုပြီစုမှနဲ့ကျင်းသားဖိနှက်တွေစုမှဘာမှမရှိတဲ့ပြည်သူတွေကို
လက်လက်မပါတဲ့ပြည်သူတွေကိုရက်ဆက်စွာတတ်ခဲ့တော့ကဘာကောမြန်မာကောအများမကြိုက်တဲ့ပြည်ဖြစ်နေပြီကျုပ်ကိုဖျားရိုက်ပြီမင်းကြီးရဲ့ဖျားရိုက်ပြီတနေ့တနေ့တော်လိုင်းအင်အားစုတွေကနယ်မြေတွေဆုံးမလာခဲ့တာခမဘယ်တဝေးထိုးထိုးနေလို့တော့မြတ်ဘယ်တဝေးမှာမထိုးအောင်မင်းကြီးရဲ့ဘယ်တဝေးမှာမထိုးအောင်မထေးရမကန်ရတဲ့တမရရာလူမမော့အရက်ပြောပြောရင်ဟိုစကပုံလုံးဖြစ်နေပြီမင်းကြီးကဘယ်စကပုံလုံးမင်းကြီးခွေးဖြစ်မှာတော့မစင်မကြောက်တော့ဘူးဆိုပြီးအဲ့လိုဘဝမျိုးနဲ့ရောက်နေပြီဗျခတ်ပုံမီမင်းကြီးရဲ့ခတ်ပုံမီဟာအောက်ခြေမညီတော့သိရလားအောက်ခြေမှာဘာလို့ဖြစ်နေကြလို့လို့ဟာအောက်ခြေမှာစီရီယန်လောက်တဲ့လူကလုဟမ်အလင်းဝင်တဲ့လူကဝင်အလံပြူထောင်တဲ့လူကထောင်လို့ပြည်သူရင်ဝင်ခိုးလုံတဲ့လူကခိုးလုံနေပြီဒါကြောင့်မို့ခွေးပြေးဝက်ပြေးနဲ့တက်ပြက်နေပါပြီတက်ပြက်နေပါပြီတက်ပြက်နေပြီဟဲ့လားမင်းကြီးမှန်ပါအမလေးတက်ပြက်နေပြီဆိုတော့ရှက်စရာကောင်းလိုက်တာမင်းကြီးရေခမည်းမရှက်တတ်တာတော်ဆိုးတယ်ဗျာခမည်းတို့မျိုးရိုးတွေကြတော့ကောင်းစားတရောင်းစားဖြစ်နေတာကအောက်ခြေရဲပေါ့တောင်းစားရတာမှာပဲကောင်းမယ်ဗျာတချို့ဆိုတခုတ်တချို့ဆိုဓမြတချို့ဆိုရင်မတိုင်းကောင်နေဖြစ်နေပြီရှက်စရာကောင်းတော့မင်းကြီးရဲ့ငါစတန်နဲ့အာမီစစ်တပ်ကြီးကအဲ့ဒီလိုတော့ဖြစ်နေပြီလားမင်းကြီးအခုကအကြမ်းဖက်အာမီထက်ဆိုးနေပါပြီဗျာခက်ပုံပြီခွဲတိုင်းပြီးကိုစုပ်ပြတ်တတ်အောင်လှုပ်တဲ့အာနာရှင်နေတဲ့မှာတော့အညစ်ဆုံးဖြစ်နေခမည်းကြီးကဖျားဖျားခမည်းကြီးကစစ်ရှုံးမင်းပြစစ်ရှုံးမင်း